ဒီနေ့မှာတော့အစီပြန်တဲ့သူဝက်ချန်ထွက်တဲ့သူတွေအတွက်ပြည်ထားမဲ့အခြေအနေတွေကိုပြပြပေးတော့ပါမယ်။ကျွန်မကတော့မော်မချွေးဝင်းမှာစေဝါပညာရှင်ဖာမစစ်တဲ့ဦးဖြစ်ပါရှင်။မျက်နှာမသိခင်မှာလက်ကိုအရင်တန်ရှင်းစွာဆေးကြောဖို့ရာမမေ့သင့်ပါဘူး။မျက်နှာတက်တဲ့အခါမှာလည်းမျက်နှာတက်ကိုဒီမျက်နှာပုံမှာပေါ့နော်တန်းတင်ပြီးတော့တက်လိုက်တာမျိုးထက်စားလို့ရှိရင်လက်ဖွားလေးမှာထည့်ပြီးတော့ရေနဲ့ဆူဆွအောင်အရင်လှုပ်ပြီးတော့ဒီအမြုပ်ထွက်အောင်လှုပ်ပြီးမှတက်တင်ပါရဲ့အစီပြန်တဲ့သူဝက်ချံထွက်တဲ့သူတွေကအကျင့်ကြီးအများကြီးမျက်နှာမတည်တင်ပါဘူးအဆို့ထိန်ပြီးတဲ့မျက်နှာတင်မျိုးရည်တန်းဖြည့်ပြီးတဲ့မျက်နှာတင်မျိုးတွေကိုအသုံးပြုပြီးတော့တစ်နေ့မှာနှစ်ကျင့်တက်ပေးမယ်ဆိုလို့ရှိရင်လုံလောက်ပါရဲ့မျက်နှာတင့်နေစင်မှာအခုလိုမျိုးစက္ကန့်60လောက်နှိပ်နေပြီးမယ်ဆိုလို့ရှိရင်တော့အကောင်းဆုံးပဲဖြစ်ပါတယ်။မျက်နှာတက်တဲ့အခါမှာလည်းရေခန့်နွေးနွေးဆိုလို့ရှိရင်ရပါပြီ။အရန်ပူတဲ့ခြေမျိုးနဲ့တက်တာမျိုးတွေကိုတော့ရှောင်ကျဉ်ရပါမယ်။အခုလိုမျိုးလေပင်ကိုလည်းဆေးကြောတန့်စင်ပေးဖို့ရမမေ့ပါနဲ့။မျက်နှာတက်ပြီးသွားလို့ရှိရင်ခြိသားမျက်နှာတုပ်ပွားနဲ့တုပ်ပေးရပါမယ်။မတုပ်ဖဲနဲ့သူ့ဟာသူခြောက်သွားတာမျိုးမလုပ်သင့်ပါဘူး။ဘာကြောင့်လဲဆိုတော့အဲ့လိုလုပ်တာကရေဓာတ်ကိုပို့ပြီးတော့ခန့်ခြောက်စေပါတယ်။စီပြန်တဲ့သူဝက်ချံထွက်တဲ့သူတွေသတိထားမှာကတော့မျက်နှာတက်တဲ့အခါမှာရိုးရိုးဆက်ပြခင်းတဲ့တက်တာမျိုးလို့ပေါ့နော်ရိုးရိုးရေနဲ့ပဲတက်လိုက်တာမျိုးတွေကိုရှောင်ကျဉ်ရပါမယ်အစီပြန်တဲ့သူဝက်ချံထွက်တဲ့သူတွေအတွက်သီးသန့်ကိုလာလေပေါ့နော်မျက်နှာတက်မျိုးတွေကိုတေချာရွေးပြီးတော့သုံးပေးသင့်ပါတယ်ဘာကြောင့်လဲဆိုတော့အဲ့လို product တွေမှာပေါ့နော်ဒီအစီထွက်တာကို control လုပ်ပေးတဲ့ဒီ properties တွေပါလို့ပဲဖြစ်ပါတယ်ဆက်ပြခဲတွေမှာကြတော့ပေါ့နော် highအကလိုင်း pH မှာရှိရများတယ်အဲဒါကြောင့်မလို့ပေါ့နော်အဲ့လိုရိုးရိုးဆက်ပြခဲတွေကဒီမျက်နှာရဲ့ skin ကိုရေဓာတ်တွေဆုံချုံသွားစေတယ်အရေးချောင်းတွေလည်းဖြစ်လွယ်တယ်ဘက်တီးရီးယားတွေကိုလည်းအလွယ်တကူဝင်နိုင်တယ်နောက်ပြီးတော့ဒီ skin မှာပေါ့နော် irritation ကပိုပြီးတော့ဖြစ်နိုင်ပါတယ်အစီပြန်တတ်တဲ့သူဝက်ချံရှိတဲ့သူတွေကမျက်နှာသစ်ဆက်ပြအမျိုးအစားကိုတည်တည်ချာချာလေးရွေးပြီးတော့သုံးပေးရပါမယ်။ဘလို့ရွေးပြီးသုံးရမလဲဆိုလို့ရှိရင်ဥပမာဆိုရင်ပေါ့နော်ဒီနေ့ကျွန်မသစ်သွားတယ်မျက်နှာသစ်လေးကဆိုလို့ရှိရင် Mistine Acne Facial Wax လေးပဲဖြစ်ပါတယ်။သူမှဆိုလို့ရှိရင်ဒီ Wine နဲ့ Acne Skin အတွက်ပေါ့နော်သင့်တော်တဲ့ Tea Tree Wine ပါတာကိုတွေ့ရှိရပါတယ်။နောက်ပြီးအစီထွက်တာကိုထိန်းညှိပေးတဲ့ Acne ဆိုတဲ့ပေါ့နော် No Dye Hydro Quaya Aridic Acid နဲ့ Oleanolic Acid တို့ပါတာကိုတွေ့ရပါတယ်နောက်ပြီးဒီ Mistine မျက်နှာသစ်ထဲမှာ Santella Aswatika အိပ်ဆွက်ဆိုတဲ့ပေါ့နော်မြင်းခွရွက်ပါတာကိုလည်းတွေ့ရှိရပါတယ်။အဲ့ဒါကလည်းဒီကျမတို့ရဲ့ skin ကိုပေါ့နော်သွေးလက်ပတ်မှုတွေကောင်းစေပါတယ်။ Hyaluronic Acid ထုတ်တာကိုသူကအားပေးပြီးတော့ပေါ့နော်အဆို့ဓာတ်ကိုထိန်းပေးတာပဲဖြစ်ပါတယ်။နောက်ပြီး collagen တွေကိုလည်းထွက်စေပါတယ်။ဒါကြောင့်ဒီ Mistine မျက်နှာသစ်ကပေါ့နော်ဝက်ချံအစီဘူးတွေမကပါဘူး။စားဝက်ချံကိုလည်းတတစေပါတယ်။သူကဒီတက်လိုက်တဲ့အခါမှာပေါ့နော်အရေပြားအတွင်းပိုင်းအထိကိုတန်ဆင်ပေးနိုင်ပါတယ်အဲ့ဒါလေးကတော့ဒီ Mistine မျက်နှာသစ်ရယ်ပေါ့နော်ထူးခြားချက်လေးပဲဖြစ်ပါတယ်အစီပြန်တဲ့သူဝက်ချံထွက်တဲ့သူတွေကတိုနာကိုမဖြစ်မနေသုံးပေးသင့်ပါတယ်တိုနာသုံးတဲ့နေရာမှာကို skin နဲ့ကိုက်ညီတဲ့တိုနာကိုရွေးပြီးတော့သုံးပါမယ်ခုနက facial wax ရွေးသလိုပဲပေါ့နော်တိတိကျကျလေးကိုရွေးသင့်ပါတယ်ကျွန်မဆိုလို့ရှိရင်ဒီဈေးကြီးတဲ့တိုနာတွေကိုသုံးတာပေါ့နော်တချို့ဟာလေးတွေဆိုလို့ရှိရင်ဒီထဲမှာတော့ဗောနော်တိတ်ပြီးတော့သဘောမကျဘူးဒါပေမဲ့နှမျောတာနဲ့ကြိတ်မိတ်ပြီးတော့သုံးနေတတ်ပါတယ်ဒီ Mistine Toner လေးကိုဟိုတွေ့တော့ကြတော့ဗောနော်ဈေးရလည်းမကြည့်ဘူးဆိုတော့ကြတော့စမ်းသုံးကြည့်မယ်ဆိုပြီးတော့ဝယ်လာတာဗောနော်အဲဝယ်လာတာမှတ်မှတ်ရရပင်လုံ Ocean ကနေဝယ်လာတာပါဒါလေးကိုသုံးကြည့်လိုက်တဲ့အခါမှာအံဩစရာကောင်းတာဗောနော်ကိုယ်နဲ့တော်တော်လေးအဆင်ပြေတာကိုတွေ့ရပါတယ်ပြောရရင်တော့ကျမနဲ့တဲ့တယ်လို့ပြောရမှာဗောနော်ဒီ Mistine Toner လေးကိုသုံးလိုက်တဲ့အခါမှာဒီမျက်နှာကအညစ်အကြေးတွေနော်အဲ့ဒါဒီကအတွင်းပိုင်းအထီကိုသူကဖယ်ရှားပေးနိုင်တယ်နောက်ပြီးတော့ဒီအစီပြန်တာကိုလည်းထိမ့်ပေးတယ်အဆို့ဓာတ်ကိုလည်းရတယ်လို့ပေါ့နော်ခံစားရစေပါတယ်ဒီ Mistine Toner ကိုဘယ်လိုလူတွေသုံးသင့်လဲဆိုလို့ရှိရင်စားဝက်ချံရှိတဲ့သူတွေအစီပြန်တတ်တဲ့သူတွေဝက်ချံထွက်တတ်တဲ့သူတွေအစီဘူးရှိတဲ့သူတွေမှာသုံးသင့်ပါတယ်တခုမှကျင်တာကဒီလိုမျိုး Mistine product တွေကိုဝယ်မယ်ဆိုလို့ရှိရင်ဒီမှာပါတယ်ဒီလိုမျိုးရွှေရောင်စတစ်ကလေးပါတာကမှအမ
mangan pipiro, say chara with pipare, a sea piandade do, wachan, trotted duriga, two na donet kamale, gotungo, tamamaho, gotung pane, limbi de mare, tamada, the ajibia bully de winyabio, no, she needed a nijiri, a sea burigo, pay sharpin' a mave pipare, two na don't be be solution, no, the a sea piandade do, wachan trotted durigale, my charaza tamumugo, don't be buya, mami de mau. ကိုမမွေးချရိုက်စာမရှိဘူးဆိုလို့ရှိရင်လေစီရန်တမျိုးမျိုးပေါ့เนาะသုံးပေးမယ်ဆိုလို့ရှိရင်လေရပါတယ်အဓိကကတော့ဒီမျက်နှာစကင်ကိုပေါ့เนาะရေတက်ကိုရှားသွားစေချင်တာပဲဖြစ်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်เนาะအစီပြန်တက်တဲ့သူဝက်ချန်ထွက်တက်တဲ့သူတွေမှာတတိထားမယ်အချက်လေးတွေကိုတည်သွားကြလိမ့်မယ်လို့ထင်ပါတယ်ကိုပတ်ဝန်းကျင်ကိုလည်းပြန်လည်ဝေမျှဖို့ရအတွက်ဒီ post တွေကို share ပေးဖို့ရတောင်း